ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မန္တလေးဝန်ကြီးချုပ်ဟောင်းဒေါက်တာဇော်မြင့်မောင်ကိုလွန်ချင်းအမတ်ရစကားပြောပါပြီးတင်ပြတီတီမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်အားလုံးကိုကျွန်တော်ဒီရက်နဲ့နော်အာစကားလေးနည်းနည်းပါပြရစီဗျာစိတ်သေးတော့ဒီနေ့အာစိတ်သေးပေါ့နော်ဒီနေ့ဒီဘယ်ပြောမလဲထထလာချင်းပေါ့ကျွန်တော်ဒီတင်းနေပါကြီးလိုက်တော့ဟိုတင်းနေရတော့သူကဒီဂျာမာရဲ့ချင်းနေဆိုးရင်းနေလို့ကြားတော့ကြားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဖက်ကတော့ဒီပြပါနဲ့ကျွန်တော်တို့ဘာမှတော့မလုပ်ပေးနိုင်ဘူးဒါပေမဲ့ဒီဖေဖော်ဝါရီလတည့်ရနေ့เนาะအာနာတင်ပြီးနောက်ပိုင်းမှာเนาะဒီပြမှုအမျိုးမျိုးနဲ့ဒီပုံမှန်အမျိုးမျိုးနဲ့เนาะဆက်ကဆာအတုံးချအိမ်မှာထိန်းသိမ်းထားတဲ့ကျွန်တော်တို့เนาะဆရာဒေါက်တာဆောင်းမြတ်မောင်ဒီနေ့မနေ့เนาะ၃နာရီမှာကွယ်လွန်သွားပါပြီမိသားစုနဲ့ထပ်တူဝင်နေပါတယ်ကျွန်တော်တို့ဒီနိုင်ငံရေးလောကထဲမှာနိုင်ငံရေးဒီ LLD ဖွဲ့ချုပ်နိုင်ငံရေးရဲ့ပတ်သက်တဲ့เนาะအခွင့်အလမ်းနေနိုင်ငံရေးနဲ့ပတ်သက်တဲ့လမ်းစဉ်တွေတက်အများကြီးเนาะလမ်းပြပေးခဲ့တယ်သူရဲ့တမိုင်းတွေဟာဒီမန္တလေးတို့မြို့လုံးမှာကြာရင်မှပါကျွန်တော်တို့တနေ့ကြာရင်ကျွန်တော်တိုင်းပြည်ကျွန်တော်တို့လိုလားတဲ့ပြည်သူလိုလားတဲ့ Federal Democracy ရတဲ့နေကျွန်တော်တို့အားလုံးမန္တလေးမြို့ကြီးเนาะဆရာစောမြင့်ရှိတဲ့မန္တလေးမြို့ကြီးမှာကျွန်တော်တို့အားလုံးเนาะကွန်ပျူပွဲကြီးကြီးကြီးမားမားခန်းခန်းနာနာနဲ့လှုပ်ဆောင်နိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီမနေ့ကျွန်တော်တို့ line ထထချင်းမယ်စိတ်မကောင်းဆရာတည်နေတက်လာကျွန်တော်တို့တကယ်ချစ်ခင်လေးစားရတဲ့ဒေါက်တာစောမြင့်မောင်မနေ့၃နာရီမှာဆုံးသွားပြီဆိုတော့ကြားလိုက်ရတယ်ဆိုတော့မိသားစုနဲ့တူကျွန်တော်တို့တိုင်းပြည်ပြည်သားအားလုံးเนาะမြန်မာနိုင်ငံတနင်္လာနေ့မှာရှိတဲ့ပြည်သူပြည်သားအားလုံးလည်းဝမ်းနဲ့ကြည်ကွင်းနေမယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ကျွန်တော်တို့ဘက်ကတော့เนาะမိသားစုနဲ့ထပ်တူဝမ်းနဲ့ကြောင်းပြီးမှသူဟာသူရဲ့ကောင်းတယောက်ဖြစ်ကြောင်းဒီကနေ့ကျွန်တော်ထပ်မမပြောပြချင်တယ်เนาะဆိုတော့အားလုံးကိုကျေးဇူးတင်တယ်ဘာဖြစ်ဖြစ်ကျွန်တော်တို့လှုပ်ရှားရှိတာဆက်လက်လှုပ်ဆောင်သွားမယ်မြေပြင်ရနဲ့ဖြစ်ဖြစ်ဝင်ရင်နဲ့ဖြစ်ဖြစ်ကျွန်တော်တို့တားနိုင်တဲ့ဘက်ကကိုယ်နိုင်ငံကိုယ်လူမျိုးအတွက်เนาะသူရဲ့ကောင်းမဖြစ်တော့မှကျွန်တော်တို့တားနိုင်တဲ့ဘက်ကကျွန်တော်လှုပ်ဆောင်သွားမယ်လို့เนาะကတိပြုတစ္ဆာဆုသွားပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်เนาะ